အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးတဲ့တဲ့အားလုံးလည်းမင်္ဂလာပါဒါကမ္ဘာပလပြိုင်ပွဲရဲ့အုပ်စုဒီဘယ်လိုပြောမလဲဒီအုပ်စုပေါ့လေဒီအုပ်စုမှာတော့ဘသူမှမထင်မလောက်အောင်အပြောင်းလဲတွေဖြစ်သွားပြီးတော့လက်ရှိဒါဘယ်လိုပြောမလဲအင်အားကြီးအသင်းသင်းဖြစ်တဲ့နာမည်ကြီး Germany အသင်းပေါ့လေဒါအုပ်စုပြုတ်သွားတဲ့အခြေအနေမျိုးဖြစ်သွားတယ်ဒီအုပ်စုကကျွန်တော်အားလုံးတွက်ထားတာဗျာစပိန်နဲ့ Germany ကလွယ်လွယ်ကူကူနဲ့ပဲဒီအုပ်စုကိုတတ်သွားမယ်လို့ကျွန်တော်တွက်ထားတယ်တကယ်တမ်းမှလည်းဒီနှစ်သိန်းရဲ့အရေးသွေးနဲ့ဒါပြိုင်ပွဲအသင်းတွေကြာမှာအရန်ကွာဟတယ်ဆိုတော့ Germany ကသူ့အုပ်စုကိုသူ AACC နဲ့သူတို့နောက်ဆက်တက်ပြီးတော့ဒါသူတို့နောက်ဆက်ကို Spain နဲ့သူအုပ်စုပထမဒုတိယလူရမယ်ပေါ့လေဒါတွက်ထားတာဒါပေမဲ့အဲ့မတိုင်ခင်မှာလည်း Belgium ကို upset လုပ်သွားတယ် Morocco ရော Croatia ရော upset လုပ်ပြီးတော့ Belgium ထွက်သွားတဲ့အချိန်မှာ Germany နဲ့တတိထားတင်တယ်ဒီနေရာမှာဂျပန်အသင်းကမထမပဲနဲ့ shock နဲ့ဒါ Spain ကိုနှစ်ကိုးတကိုးပြက် shock တကိုးကိုမရှိ show ပြီးတော့မှနောက်ကလိုက်ကစားပြီးနှစ်ကိုးစတိုက်သွေးပြီးနိုင်သွားတဲ့အချိန်မှာ Germany Costa Rica က up and down အများကြီးဖြစ်တယ်။သူသွင်းလိုက်ကိုသွင်းလိုက်သူဦးဆောင်လိုက်ကိုသွင်းလိုက်တစ်ချိန်လို့ဆိုရင်ကျွန်တော် minute 90လောက်ထင်တယ်။ Germany ရော Spain ရောနှစ်သိန်းလုံးထွက်တယ်အဲ့ချိန်။ဒါ Costa Rica နဲ့ Japan Japan အဲ့ချိန်အုပ်စုဘို Costa Rica ဒုတိယဖြစ်နေပြီးတော့နှစ်သိန်းလုံးထွက်ပြီးတော့မှ3-4 minute လောက်ကြာတော့မှချက်ချင်းပဲ Germany ပြန်ခြေသွားတယ်ဒါပေမဲ့ပြောချင်တာကဟန်စီဖလေးရဲ့ဂျမ်နီတဲ့ဟာပြင်ဆင်မှုတွေပြုပြင်မှုတွေအများကြီးလိုအပ်သွားပြီပြီးခဲ့တဲ့2018ပြီးခဲ့တဲ့ကဂျမ်နီဟာဥရောပမှာရောကမ္ဘာပေါ်မှာအရှိန်အဝါအများကြီးကျသွားဒါသူတို့အဆင့်တန်းကအရင်တော့အရန်ကောင်းတယ်ဒါပေမဲ့အခုတဖြည်းဖြည်းနဲ့သူတို့အသင်းကဒါအရှိန်အဝါမရှိတော့ဘူးဗျအဓိကတော့မီလိုစလက်ကလိုးစေးလိုတိုက်စစ်မှုမျိုးမရှိတော့သလိုစင်တာဖော်ဝတ်မရှိဘူးနောက်ဘိုင်မြူနစ်ကိုယ်တိုင်ကသူလီမှာကောင်းတယ်ဆိုပေမဲ့လည်းသူတို့အရန်မဟုတ်ဥရောပမှာဒါဂျပန်ဒီဘယ်လိုပြောမလဲထိတ်တန့်အသေးသေးဖြစ်ပါရဲ့နဲ့ဒါလက်ရှိအခြေအနေအရဒါဂျမနီဟာကမ္ဘာပလပြိုင်ပွဲကြီးနှစ်ခုမှာအုပ်စုစင်ကထွက်ရတယ်ဆိုတော့ဥမာထွက်မှပြဥမာပြောရင်အီတလီကိုပဲကြည့်အီတလီကိုပဲကြည့်ဒီကမ္ဘာပလပြိုင်ပွဲနှစ်ကြိမ်ဆက်ချေစပွဲမအောင်ဘူးဒါပေမဲ့သူတို့မှာ European Champion ဆိုတော့ European Champion ဆိုတော့ခုံရှိသေးတယ်အမေလက်ရှိအချိန်ညတော့ဒါဂျာမနီကဒါယူရိုမှာလဲဒါရှုံထွက်ပါထွက်ရသူကမ္ဘာပလအုပ်စုစဉ်နဲ့ဆင်ထွက်ရဒါကဒါပိုဆိုးတာဗောလေဂျာမနီဆိုရင်ဒါဒီနေ့ပွဲမှာဒါအဓိကတိုက်စစ်ပိုင်ဖြစ်ဒါသောမတ်စ်မူလာကိုအထောင်ထားပြီးတော့မှမူဆီယလာရဲ့ဆာလီဝိုက်ဆာနေရဲ့ဆာချင်ဘီရဲ့တွဲတယ်ကွင်းလက်ကလီယွန်ကရက်စကာနဲ့ဒီအခိုင်ကွန်ဒုံငံကိုဟိုဘက်ချက်မှာတော့ဒါ right back မှာခင်မစ်ကစားပြီးတော့အပြောင်းလဲဘာမှမလုပ်ခဲ့ပြဿနာဂျာမနီကဘာဖြစ်လဲဆိုတော့သူ့လုံသူ့လုံပင်မဲ့လဲတစ်ဖက်ကစပိန်အသင်းကကိုဒီဖရအများကြီးတော့ဂျာမနီကရှင်ပင်ရှင်ပဲဗျာရှင်းရှင်းလေးကိုအများကြီးတွင်းတို့ဒီလောက်ပဲလောက်ပါကိုအများကြီးတွင်းဒီလောက်ပဲလောက်မယ်ဒါပေမဲ့ပြဿနာကစပိန်ကိုဂျပန်နိုင်သွားတယ်ဆိုတဲ့အချက်ဟာဂျာမနီကိုတကယ်တနည်းအားဖြင့်ဂျာမနီကစပိန်ကိုတွဲခေါ်သွားတယ်အဲစပိန်ကဂျပန်ကိုတွဲခေါ်သွားတယ်လို့ပြောဖို့ထက်လဲဒါစပိန်လည်းအလောက်ကြီးဆူဆူဝါကြီးဖြစ်သွားတော့မဟုတ်ကောင်တာနှစ်ကိုးပေးလိုက်ရတယ်ကောင်တာတော့မဟုတ်လေဒီလျှက်တစ်ပတ်ပေးလိုက်တဲ့နှစ်ကိုးဟာပြီးတော့ဂျပန်ရဲ့ defensive ပိုင်းအရန်ကောင်းတာလည်းပါတယ်ဒါ overall performance ကိုကြည့်ရင် Germany ဟာသူ့လို့သူ့လို့သွားတယ်ဒါပေမဲ့ Costa Rica ကိုသူအရင်မကောင်းအဓိကပြဿနာက Germany ကဖွင့်ပွဲမှာသူတို့ရှုံးသွားတာပဲဂျပန်ကိုတစ်ဖက်သက်ဖိထားတယ်ဒိုင်းနိုင်သွင်းတယ် ACC နိုင်ပါတယ်ဆိုတော့ဒါပြိုင်ပတ်အသင်းကိုဘယ်လိုပြောမလဲအထင်သေးလိုက်တဲ့ပုံစံမျိုးဖြစ်နေတာပေါ့လေအဲကြောင့်သူတို့ပထမပွဲရှုံးလိုက်တဲ့ damage ကတော်တော်လေးဖြစ်သွားတယ်။ဒါ Spain နဲ့ပွဲမှာလည်းသူတို့ကောင်းခဲ့တာတော့မဟုတ်ဘူး။ဒါတော်တော်လေးကန်ကောက်ပြီးတော့နောက်ကလိုက်စားပြီးတော့မှ1-1တည်ချသွားတယ်။အဓိကတော့၈ပွဲ၂ပွဲအကျိုးဆက်ပဲ။၈ပွဲ၂ပွဲမှာသူတို့လိမ့်ပဲလိမ့်ပဲနဲ့တမတ်ရခဲ့တယ်။ကျွန်တော်ဥပမာ2018ကဘာဘလာကိုပဲကြည့်ဗျာ။ပထမပွဲအဲမက်ဆီကိုရှုံးတယ်။ဒုတိယပွဲမှာလည်း Sweden ကိုတော်တော်ကန်ကောက်လို့နောက်ဆုံး23 Crew ရဲ့ free kick ဝင်သွားလို့2-1နဲ့နိုင်သွားပြီးတော့မှနိုင်သွားပြီးတော့မှနောက်ဆုံးဘက်မှာကိုရီးယားကိုရှုံးသွား So same story ပဲကြာ So Germany သင်ကအခုလက်ရှိ Italy ကြီးရောကြီးခြေစဘက်မအောင်ဘူးနီးပြကသွေးသစ်လောင်းပြီဒီချိန်မှာ okay မပါနိုင်ဘူးနောက်တစ်ချိန်မှာအပြောင်းလဲဖြစ်လာနိုင်တယ် Italy ကဂျာထဲမှာအဆိုးတွေကအကောင့်ကတော့ Euro Champion ဖြစ်တာတယ်ဒါလက်ရှိမှာဒီဘယ်လိုပြောမလဲဆိုတော့ဒါအခုလက်ရှိဒီနေ့ပွဲမှာဆိုရင် Germany သင်ကဒါ Search Canby ကပထမပိုင်းမှာ 1-0 ဖြစ်သွားတယ်အိုက်ဂိုဒိုနဲ့ဟာသွားပြီပေါ့ AC ပေါ့ဂျာမနီကသူ့လို့သူ့လို့ပြီဂျပန်ကဘာလို့ကျွန်တော်တို့စတန်နီယာဂျပန်တကြပေါက်ပြုတ်ပြီဗျအဲ့ချိန်မှာဂျပန်ကတစ်ဖက်သက်ဖိခဏရတဲ့ position 80% လောက်ဖိခဏရတယ်ဂျာမနီကဟိုဘက်မှာ 70% လောက်ပြစ်ပြီးတော့ကော့စတာရီကာကိုတောက်လျှောက်ဖိတယ်အဲ့နဲ့ကနေပြီးသွင်းသွားတဲ့ goal ရတယ်တူဆောင်ပြီးတော့မှ AC ဖြစ်တဲ့ချိန်မှာမထမပဲနဲ့ကော့စတာရီကာက58-90မှာ2 goal စတိုက်သွင်းသွားတယ်သွင်းသွားတဲ့2 goal ကလည်းဂျာမန်အထုံးတဲ့တိုင်ပေါ့လေပို့တာပေါ့လေပြီးလိုက်ရတဲ့ goal တွေကဂျာမနီကဒ
ါသူတို့ AC ပါဆိုတဲ့ပုံစံမျိုးနဲ့ပေးတဲ့ပြီးနှစ်ကိုးပဲပြီးတော့မှလူစားဝင်လာတဲ့ Harvard က2ကိုးစက်တိုက်တွင်းနဲ့နှစ်ကိုးလုံးကို83နဲ့85အဲ့နှစ်ကိုးတွင်းတဲ့ချိန်မှာသူတို့3-2ဖြစ်သွားတယ်ဒါပေမဲ့တစ်ဖက်ကပြဿနာကဟိုဘက်ကဘာလဲဆိုတော့ဟိုဘက်ကတစ်ဖက်ကဘာလဲဆိုတော့စပိန်ကဟိုဘက်မှာရှုံးနေတာရှုံးတော့ဂျပန်ကဒေါင်းရှော့ကိုကြက်ကြက်ခံကစားပြီးတော့ခန်းစစ်နဲ့ဒါအနိုင်ယူပြီးတော့လုပ်ပဲအချိန်မှာဂျာပီကခိုးအစောကြီးတဲ့ရှင်းရှင်းလေးသူတို့ကစင်ပါပဲကိုပြအများကြီးတွန်းရမယ်လီကာကို6ကိုရောက်အောင်တွန်းပွဲစားတွေကတိုက်စစ်ကုန်ဖွင့်သူတို့ကတခြားရလက်ရလက်ကိုမျောလင့်ပြီးတာတဲ့ကိုလိုပဲလောက်အောင်ဒါပေမဲ့ဂျာမနီဟာရှင်းရှင်းလေးသူ့လောက်သူကောင်းကောင်းမလုပ်ခဲ့အပ္ပဓမနှစ်ပွဲမှာလည်းကလိမ့်ပဲဖြစ်သွားတာဟာဒါဒီလေးပွဲပေးဆက်ခဲ့ရတယ်အန်ဟာစီဖလစ်အသင်းမှာတကယ်ဆိုရင်ပြလီရိုက်စာနေရှိတယ်ဆာ့ချ်ကနေပြီးရှိတယ်ပြီးတော့ဂျမမူဆီယာလာရှိတယ်ကျွန်တော်ဒါဆိုရင်ပြတွေ့တွေ့လောင်းလိုက်ပြီပြတခါတည်းလဲမူလာတို့ဒီတစ်ဖက်ကဒီကစားမကြီးဆူလေးတို့ပါရွေးတင်တော့ဆူလေးလည်းအလောက်ဒီမကောင်းဒါဂျမ်ဒီတွက်တော့ဒါနောက်ထပ်သင်ခန်းစာပဲခု2024ကသူတို့အင်ရှင်မှာပဲအဲ့ပြိုင်ပွဲမှာသူတို့တခုလုတ်ပြအခုတော့မှဟာစီဖလစ်မသေးကြဘူးနော်ဒီပုံစံသူတို့ထွက်သွားနိုင်ဒါလက်ရှိအခြေအနေကဒါဂျမနီကစိတ်ပြက်စရာပဲနောက်ဆုံးမိနစ်မှာတော့လူစားဝင်လာတဲ့ဟိုတနေ့ကခြေပါကိုအတွင်းသွားတဲ့တိုက်စစ်ကိုတကူပြန်သွင်းတယ်ဒါပေမဲ့ကျွန်တော်ထင်တော့ overall performance ကြီးရင်ဂျမနီကဒီကမ္ဘာပလာပြည်မှာတော်တော်လေးဖူးဝါဖြစ်တယ် expectation အမြင့်ထားတာပြီးတော့မှဆိုတော့ဒါကျွန်တော်ပြင်တော့ဂျမနီကဒါမဖြစ်မနေသေးသွေးသစ်လောင်းရုံပဲအပြောင်းလဲလောက်မယ်ဒီပုံနဲ့မှမဟုတ်စေဂျာမနီဟာဒီတက်ပို့ပြီးတော့ဆိုးပေါ်ပဲရှိတော့တယ်ဒါ2024မှာသူတို့အိရှင်ဖြစ်တဲ့ဒါယူရိုပြိုင်ပွဲမှာတခုခုလုပ်ပြမယ်ဒါပေမဲ့အခုကမ္ဘာဖလားမှာတော့ဟန်စီဖလစ်ရဲ့အရေးသွေးဟန်စီဖလစ်ရဲ့အသင်းပေါ့လေဒီလောက်လူစင်းတောင်းတင်းတဲ့အသင်းတွေမှာတချို့ဝိုင်းရင်တွေးကြုံရှိတဲ့ကစားသမားတွေလည်းပါရဲသားနဲ့ဒါသူတို့အသင်းရဲ့အားနည်းမှုတွေများစွာနဲ့ဒီဂျပန်ကိုကြော်ခံလိုက်ရပြီးတော့ဒါ၄ချိန်ချန်ပီယံဂျမနီနော့ကောက်ဖြစ်သွားတာပေါ့လေဒါဂျာမနီတွက်တော့ဒါနောက်ထပ်အိမ်မဆိုးပေါ့ဘာလို့ဆိုတော့ဂျာမနီကဒီကမ္ဘာဖလားပြိုင်ပွဲတမိုင်းတစ်လျှောက်ပဲဖြစ်ဖြစ်ယူရိုပြိုင်ပွဲတမိုင်းတစ်လျှောက်ရှိအားလုံးမှာသူတို့ကအမြဲတမ်းဒါအဆင့်တနေရာကိုရောက်တာသူတို့ပြာလိုက်တာနဲ့ပြိုင်လိုက်တာနဲ့ quarter CB quarter တော့မဟုတ် CB လောက်ကိုအသာလေးရောက်တဲ့အသင်းအခုကြည့်ပြကမ္ဘာဖလားပြိုင်ပွဲကြီးနှစ်ခုမှာအုပ်စုပြုတ်တယ်ပြီးတော့ပြီးခဲ့တဲ့ယူရိုမှာရှုံးထွက်ပဲရောက်တယ်တော့ nation league မှာလည်းဂျာမနီကတော်တော်လေးဆိုးဝါးဖြစ်တယ်ဆိုတော့နိုင်ငံကပြိုင်ပွဲကြီးဒီမှာဇက်တိုက်ရလဲဆိုပြီးတော့ very low ဖြစ်နေတဲ့ Germany ရဲ့ဘောလုံးကဘာကိုပြန်လဲတိဆောက်ရမယ်။ Hansi Flick အနေနဲ့2024 Euro တော့သူ့အခွင့်အရေးပေးဦးမှာပဲ။မသေးကြတာတော့ Germany ဟာစိတ်ပြက်စရာအခြေအနေမျိုးနဲ့ဒါကဘာဖလားပြန်ပေါ်မှာဒုတိယအကြိမ်ဒါ knock out လောက်ခံသလိုဂျပန်ကအုပ်စုပုံတော့လုံးဝ surprise ပဲ။အားလုံးကျေးဇူးတင်ပါတယ်။ရေတော့ဘုံအောင်ရမည်။